နိုင်ငံကလူအခွင့်ရေးဥပဒေတွေကိုချိုးဖောက်ပြီးဆီယာဆွေးမှုတွေကိုကျူးလွန်နေတဲ့စစ်တပ်ကိုနိုင်ငံကအတိုင်းအဝိုင်းကအရေးယူပေးဖို့တရားနိုင်ငံရေးအထိုင်မိခံကော်မတီ TPCC နဲ့တရားအရေးဖက်အဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ့်ဆန်မြို့နယ်ကုန်းသာကျေးရွာမှာဒီဇင်ဘာလ9ရက်နေ့ကစပြီးဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်တပ်ကလက်နက်ကြီးတွေနဲ့ကျေးရွာထဲကိုပစ်ခတ်ခဲ့တယ်လို့လီယင်နဲ့ဗာဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရပြီးလူနေအိမ်တွေထိမှန်ပျက်စီးခဲ့တဲ့အပေါ်ပြောဆိုလိုက်တာဖြစ်ပါတယ်။စစ်တပ်ရဲ့တိုက်ခိုက်မှုတွေဟာစစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားပဲပြည်သူလူထုတွေကိုဥတီတိုက်ခိုက်နေတဲ့အတွက်နိုင်ငံတကာအနေနဲ့ထိရောက်တဲ့အရေးယူမှုတွေကိုလှုံ့ဆော်ပေးဖို့တရားအရေးဘက်အဖွဲ့အစည်းတွေကတောင်းဆိုတယ်လို့တာဝန်ရှိသူတူကပြောပါတယ်။ကျမတို့အနေနဲ့ဆိုရင်တော့ဒီနိုင်ငံတကာအတိုင်းအဝိုင်းဆိုရင်ကျမတို့ဒီအခုစစ်ကောင်စီကဒီဒေတာတစ်ခုတည်းမဟုတ်ပဲမြန်မာတနင်္ဂနွေလုံးအတိုင်းတာပြန်ကြည့်မယ်ဆိုရင်တော့တိုက်ခိုက်မှုတွေဖြစ်ပြီးဆိုရင်အနည်းငယ်လိုလိုရဟရင်တွေကြည့်လေရင်တွေတုံးပြီးမှအပေါ်ကနေတိုက်ခိုက်နေတဲ့ဟာဒီပြည်သူလူထုပေါ်မှာအများကြီးတိုက်ရောက်နိုင်တယ်အများကြီးထိခိုက်ပျက်စီးဆုံးရှုံးမှုတွေကိုဖြစ်စေတဲ့အတွက်ကြောင့်မလို့ဒီနိုင်ငံတကာအနေနဲ့လည်းဒီတိုင်းပဲကြည့်နေတာမျိုးမဟုတ်ပဲနဲ့ဒီအပေါ်မှာရရနီလန်းပေါင်းစုံနဲ့ကျမတို့ဒီတောင်ဒေတာပဲပြောပြောမြန်မာပြည်လူထုတရက်လုံးအတွက်ပဲပြောပြောကူညီဆောင်ရွက်ပေးဖို့မေတ္တာရက်ခံခြင်းနဲ့ဒါအပြင်စစ်ကောင်စီကိုအထောက်ပံ့ဖြစ်စေတဲ့ပြည်ပကနေတင်သွင်းလာမဲ့လျင်စီပါဝင်တခြားပိတ်ဆို့အရေးယူမှုတွေကိုလည်းလှုံ့ဆော်ပေးဖို့နိုင်ငံတကာအတိုင်းအဝိုင်းကိုတအားအရဖက်ဖွဲ့စည်းတွေကတောင်းဆိုတယ်လို့ဆက်ပြောပါတယ်အထက်မှာလည်းဒီလေရင်တွေရဟရင်တွေတုံးပြနိုင်ဖို့အတွက်ရောင်းချပေးနေတဲ့ဒီပြပကနေတင်သွင်းနေတဲ့လေရင်စီတွေဓာတ်တွေဆက်တဖြစ်အဲ့လိုမျိုးတွေလည်း Facebook ရေးယူမှုတွေဆောင်ရွက်ပေးတာလို့မေတ္တာရက်ခံခြင်းပါလေ။တန်အရက်ဖက်အဖွဲ့အစည်းတွေကနိုင်ငံတကာကိုတောင်းဆိုထားသလိုဒီဇင်ဘာလ14ရက်နေ့ကတန်နိုင်ငံရေးအတိုင်းအခံကော်မတီ TPCC ကလည်းစစ်တပ်ကရဟရင်တွေနဲ့ကျက်လီရင်တွေကိုအသုံးပြုပြီးကျေးရွာထဲကိုပြစ်ခတ်တိုက်ခိုက်ခဲ့တဲ့အပေါ်ပြင်းထန်စွာကက်ကွက်ကြောင်းနဲ့နိုင်ငံတကာကစစ်တပ်ကိုအရေးယူပေးဖို့တောင်းဆိုထားတဲ့ထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့ပါတယ်။အချမ်းမဲ့စစ်တပ်ကလက်နက်ကြီးတွေနဲ့ကျေးရွာထဲကိုပြစ်ခတ်တိုက်ခိုက်တာနဲ့ပုံကျဲတိုက်ခိုက်တာတွေကြောင့်ကုန်းသာကျေးရွာအပါအဝင်ကျေးရွာ၄ရွာမှာနေထိုင်တဲ့ပြည်သူလူထုတွေထိလန့်ကြောင်းရွတ်ပြီးဒူးရီ2000ကျော်ဟာလည်းနတ်ဆန်မြို့နဲ့ဤဆက်တဲ့ကျေးရွာတွေမှာစစ်ဘေးရှောင်ခဲ့ကြရပါတယ်။ပြည်သူတွေစစ်ဘေးရှောင်နေကြတဲ့အချိန်မှာစစ်ကောင်စီတပ်ကပြည်သူလူထုတွေရဲ့အိုးအိမ်ပစ္စည်းတွေပြည်သူဝန်ပစ္စည်းတွေနဲ့ဘာသာရေးအဆောက်အုံတွေကိုဖျက်ဆီးတဲ့အပြင်တချို့ကမီးရှို့ဖျက်ဆီးခဲ့တယ်လို့ TPCC ကပြောပါတယ်စစ်တပ်ကပြည်သူလူထုတွေကိုဥတီတိုက်ခိုက်နေတဲ့ကျူးလွန်မှုတွေကိုနိုင်ငံတကာအနေနဲ့ရက်ကြည့်မနေကြပဲမြန်မာပြည်သူတွေကိုစာနာတဲ့အနေနဲ့စစ်တပ်ကိုအပြစ်ပေးအရေးယူမှုတွေအမြန်ဆုံးလှုံ့ဆော်ပေးဖို့အရက်ဖက်အဖွဲ့အစည်းတွေကတောင်းဆိုထားကြပါတယ်